The aku tingkanza maro pass and fail by using if formula bono sami boy aung da ne show na o exam နဲ့တွက်ချက်မှာပေါ့နော် if formula ကိုအသုံးပြုပြီးတော့တွက်ချက်နည်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီ pass and fail ကိုလုပ်ဖို့ if function ကိုတည်ထားဖို့နားလည်ထားဖို့လိုအပ်ပါလိမ့်မယ်အရင်အဆုံး if formula ကိုကျွန်တော်ရှင်းပြပေးပါမယ် if ဆိုတဲ့သဘောတရားဖြစ်ခဲ့ရင်ပေါ့နော်ဖြစ်ခဲ့ရင်ဒါဖြစ်မယ်မဖြစ်ခဲ့ရင်ဒါဖြစ်မယ်အမျိုးပုံစံပေါ့နော်ဆိုတော့ logical test ရေးမယ် logical test ဆိုတော့ကျွန်တော်ဒီနေရာမှာတော့အသေးစိတ်မရှင်းပြပါဘူး advanced excel ကျရင် logical test ဒီရှင်းပြစရာတွေအများကြီးရှုပ်ကုန်မှာဆိုလို့ပါဒီက logical test နေရာမှာဖြစ်နိုင်ချေတစ်ခုပေါ့နော်တစ်ခုခုကဒီ logical test နေရာတစ်ခုခုကမှန်ခဲ့ရင်ဒီနေရာမှာ true ဖြစ်မယ်မှားခဲ့ရင်ဒီနေရာမှာ false ဖြစ်မယ်ဥပမာတစ်ခုနဲ့ကျွန်တော်ပြောပြချင်ပါတယ်မြန်မာစာအမှတ်ကကျွန်တော်တို့40ထက်ကျော်ခဲ့ရင်40နဲ့40အထက်ရခဲ့ရင်အမှ true ဖြစ်မယ်တနည်းအားဖြင့် pass ဖြစ်မယ်အောင်မယ်ပေါ့နော်တကယ်လို့40အောက်ရောက်နေခဲ့ရင်ဒီ logical test လုပ်မှာပေါ့နော် test logical test မှာ40အောက်ရောက်နေခဲ့ရင်တော့ false တနည်းအားဖြင့်fail ဖြစ်မှာပေါ့နော်ဆံပွဲကြမှာအမျိုးပုံစံလေးပါအမျိုးပုံစံလေးနဲ့ကျွန်တော်တို့ဒီကအမှတ်လေးကို copy ယူလိုက်မယ်ဒီနားလေးမှာဆန်ချေးတာပေါ့နော်အမ m a r k mark m r e s u l t result ဆိုပြီးရေးလိုက်မယ်color လေးချဲလိုက်မယ်ပြီးရင် border လုပ်လိုက်မယ်border မလုပ်လည်းရတယ်ပေါ့နော်ထားလိုက်ပါတော့ဆိုတော့ if function ကိုအသုံးပြုကြည့်မယ် equation တွေ function တွေရေးတော့မယ်ဆိုရင်တော့ကျွန်တော်တို့ equation ကိုequal sign ကိုအရင်ဆုံးရေးရပါတယ် equal sign ရေးမယ်ပြီးတော့if function ပေါ့နော် if enter ကိုခောက်လိုက်ပါ enter ကိုခောက်လိုက်မယ်ဆိုတော့အမှ logical test ဆိုတာရှိပါတယ် logical test ဆိုတာဒီကရတဲ့အမှတ်ပေါ့နော်ဒီကရတဲ့အမှတ်ကgreater than or equal 40ထက်40နဲ့အထက်ဖြစ်ခဲ့ရင်ဆိုပြီးတော့ရေးမှာပါဆိုတော့ B column မှာရှိတဲ့ B column နဲ့ row 6မှာရှိတဲ့ဟာကိုဒီကောင်လေးကိုရွေးလိုက်မယ်ရွေးပြီးတော့ဒီကောင်လေးရတဲ့ B6 ဆိုတဲ့ဟာလေးကgreater than or equal 40ဆိုတော့ logical test နေရာမှာ B6 greater than or equal ပေါ့နော်40နဲ့အထက်လို့ဆိုလိုတာပါ40နဲ့အထက်ဆိုတာ equal sign က40အပါပေါ့နော်40နဲ့ငင်ဒါမှမဟုတ်40ထက်ကြီးမယ်ဆိုရင်ဆိုတဲ့သဘောပါအမှ comma လေးခံမယ်အမှရေးပြထားတာရှိပါတယ်value is true ဆိုတဲ့ဟာကိုကျွန်တော်တို့ဒီတွန်ခွင်းလေးထဲမှာရေးလိုက်မယ်pass ဖြစ်မယ်ပေါ့နော် pass ဖြစ်မယ်တကယ်လို့တဲ့40အောက်ရောက်နေတယ်ဆိုရင်တော့ false ဖြစ်မယ်ဆိုတဲ့သဘောတရားပါအမှရေးမဲ့ပုံစံ if function ရဲ့သဘောတရားလေးကိုအမှအောက်မှာဖော်ပြထားပါတယ်ဒီအတိုင်းလေးရေးပေးလိုက်ရုံပါပဲခုဆိုရင် condition တစ်ခုပြီးသွားပါပြီ1ပေါ့နော်1ပြီးသွားပြီနောက်တစ်ခုကဒီလိုမျိုးမမှန်ခဲ့ဘူးဆိုရင်တော့ဒီမှာ test လုပ်တာမမှန်ခဲ့ဘူးဆိုရင်တော့ဒီနေရာမှာတစ်ခုခုပေါ့နော် fail ဖြစ်တယ်လို့ရေးရမှာပေါ့နော် f a i l fail ဖြစ်တယ်လို့ရေးရမယ်ပြီးရင်ကွန်ဘိတ်ကိုရေးရပါမယ်ကွန်ဘိတ်ဆိုတော့ formula လေးကရေးပေးပါပြီ enter ကိုခောက်ကြည့်လိုက်မယ်ဆိုတော့ pass ဖြစ်ပါတယ်40ရရင်အောင်တာဖြစ်တဲ့အတွက်ကြောင့်အဲ့မှာ pass ဆိုပြီးတော့ပြပါတယ်စာမေးပွဲအောင်တယ်ပေါ့နော်အဲ့မှာအဝဟာလေးတွေကိုကျွန်တော်တို့ဒီတိုင်း formula ရေးမလွယ်ပါဘူးအဲဒါကြောင့်ဒီကနေ auto fill လုပ်ပေးလိုက်မယ်ဆွဲလိုက်မယ်အောက်ထည့်ကိုဆွဲကြည့်လိုက်မယ်ဆိုတော့ဒီနှစ်ခုက fail ဖြစ်နေပါတယ် fail ဖြစ်နေပါနော်အဲဆိုတော့စံပွဲအောင်အရှုံးကိုကျွန်တော်ဒီတစ်ခုဒီအများကြီးရှင်းပြကျွန်တော်ရှုပ်နေမှာဆိုလို့ဒီတစ်ခုလေးနဲ့ကျွန်တော်ရှင်းပြတာပါနောက်သင်ခန်းစာကြရင်ဒီလိုအမှတ်အများကြီးစရင်းစရာတွေကျောင်းသားတွေအများကြီးအမှတ်တွေအများကြီးထဲကနေစံပွဲအောင်ရှုံးကိုအလွယ်တကူဒီ
လုပ်တတ်အောင် Excel နဲ့လုပ်တတ်အောင်ပေါ့နော်ဒီ exercise လေးတွေလည်းလုပ်ဖို့ရှိပါတယ်ပြီးတော့နောက်သင်ခန်းစာမှာတော့ကျွန်တော်ကုန်ထူးရတဲ့အမှတ်တွေရဲ့ရိုးအောင်တဲ့အမှတ်တွေရဲ့ credit ဆိုတာကောင်းတယ်ပေါ့နော်credit အမှတ်ရဲ့ pass ရိုးအောင်ရဲ့ကြတာရဲ့ကုန်ထူးအမှတ်ရဲ့ခွဲခြားတဲ့နည်းလေးကိုကျွန်တော်နောက်ဗီဒီယိုမှာပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်